နိုင်ငံတော်ဒေသကြီးဘုံမှာရှေးသာအပ်တော်ရာဇယောင်စစ်တောင်းပြေကိုနဝင်းရွှေသိတော်မြတ်ကြီးရွှေထီတော်တင်လူပူတော်ချင်းမင်္ဂလာတိကျအားတေကျိုးပူဇော်ပေးနိုင်ပါရန်လေးစားစွာဖြင့်ပန့်ကြားအပ်ပါရခင်ဗျာ